အဲ့တော့ဦးဇင်းပြောတယ်လေမိုးရွာတော့ရွာတာကတော့မိုးရွာတော့အတူတူရွာတာပဲအောက်ကခိုင်းရပေပါနဲ့ခိုင်းပေပါနဲ့ရမယ်ဇလုံးနဲ့ခိုင်းဇလုံးရမယ်နှူးစီခွက်နဲ့ခိုင်းနှူးစီခွက်လောက်ရမယ်ပေါက်တိုင်းဘာမှမရဘူးဟမ်တောက်ရီဦးနဲ့ခိုင်းတောက်ရီရမယ်ခြေစည်းခွက်နဲ့ခိုင်းခြေစည်းရည်ဖြစ်တယ်မိုးကတော့တသွေးတသားတည်းပဲအတူတူပဲရွာချတာပါပဲအဲ့ဒါကြောင့်မလို့တရားကျင့်နေဆိုတာတရားကျင့်တဲ့နေရာမှာဆရာကလည်းပညာမှန်ရမယ်လိုက်နာကျင့်သုံးတဲ့တပည့်တွေကလည်းသရဝရိယတတိအာငါဘာတန်ရလက်ကောနှစ်ဖက်ဒီကတစ်ဖက်ကပြော့နေတစ်ဖက်ကမာနေအတန်မြည်ပါ့မလားမြည်ပါဘူးအေးနှစ်ဖက်လုံးပြေပြေဝါနဲ့ရိုက်ခတ်မယ်ဆိုရင်အတန်မာမာပေါ်လာတယ်ဗောအဲ့တော့ဆရာကတစ်ဖက်တပည့်ကတစ်ဖက်အဲ့တော့ဆရာဘက်ကမှားရင်ဆရာကိုပြန်လိုက်မယ်အာနာဘုမလို့ဦးတဲ့ဖေရတပည့်ဘက်ကမှားမယ်ဆိုလို့ရှိရင်လေတပည့်ဘက်ကပြန်ရလိမ့်မယ်အာနာဘုမလို့မြတ်စွာဘုရားရှင်ကဆရာကိုကြကြနာနာစုံစမ်းပြီးမှဆရာတင်တိုက်မှဆရာတင်မှအခုကကြကြနာလည်းမစုံစမ်းရိတ်သာဆိုအထုတ်ရွက်သွားတာပဲ။ဘာဆရာမညာဆရာမလည်းမသိဘူးကိုယ်ကဲတင်နေတာလည်းမသိကိုယ်ကလည်းဘာဖြစ်လို့သွားမှလည်းမသိအဲ့လိုဖြစ်ကြတာ။ဆရာကောင်းတဲ့မြန်တွေ့ရင်ရိတ်ထုတ်တာတော့မပြီးနဲ့ဘုရားအမတန်သေးသက်တယ်။ယောဂီတို့ဆရာကောင်းတဲ့တွေ့ပါတယ်လေ။ဆရာကကောင်းပြီးတော့ရိုက်တော့မထွားသေးဘူးပြေးချင်တယ်ရိုက်တော့မတော်သေးနားတယ်မခံနိုင်တော့ပြေးကျင်နေဟင်းအဲ့လိုဖြစ်နေတော့ဆရာကောင်းရတဲ့တပည့်မကောင်းဖြစ်သွားတယ်အဲ့အာနာပါနာကမ္မထံကိုသုံးသကြတယ်အာနာပါနာကမ္မထံရှူဆိုင်တဲ့နေရာမှာဖြည်းဖြည်းလေးရှူတာလည်းရှိတယ်မြင်းမြင်းလေးရှူတာလည်းရှိတယ်နည်းနည်းပြင်းပြင်းလေးရှူတာလည်းရှိတယ်အဲ့လိုအရှူတွေရှိတဲ့နေရာမှာဖြည်းဖြည်းလေးရှူမှပြင်းပြင်းရှူမှဆိုတာလေမိမိနှစ်သက်တဲ့အရှင်နဲ့အခြေခံကြတဲ့ဗราဏလုပ်ငန်းရွေးချယ်ပြီးရှူရပါတယ်။အခုဦးဇင်းတို့အရှိန်လေးနဲ့ရှူတယ်ဆိုတာအထာဂရမှာဆိုရင်ဒါကကစုပမာနီလို့ခေါ်တယ်။ကကစုပမာနီဆိုတာလွှတ်ဆွဲနီလွှတ်ဆွဲတဲ့ပုံစံမျိုးနဲ့အာနာပါနရှူဆိုင်တာကိုကကစုပမာနီလို့ခေါ်တယ်။ဆိုလိုတာကတော့လူတစ်ယောက်ကတုံးကိုလွှတ်နဲ့ဖြတ်တယ်။တုံးကိုလွှတ်နဲ့ဖြတ်တဲ့အခါမှာဖြည်းဖြည်းလေးလွှတ်တိုက်နေရင်တိုးပါမလားတိုးပါပါဖြည်းဖြည်းလေးထိုးရင်လွှတ်မပြတ်တော့လွှတ်သွားတွေစိုက်စိုက်ထိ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 နဲ့ဖြည်းပြီးတော့ခီးလည်းမပေါက်နော်အရာလည်းမရောက်ထိုးတဲ့ပုံကလည်းပင်မနေတအားကြီးနေလားငါလားထိုးတော့ကြာကြာထိုးနိုင်ပါမလားမော်ပြီးလက်ပန်းကြာသွားတယ်အဲ့တော့တအားကြီးနေလားငါလားလွှတ်တိုက်တာမျိုးလည်းမဟုတ်ဘူးသိပ်ဖြည်းဖြည်းလေးထိုးတဲ့လွှတ်တိုက်မှုလည်းမဟုတ်ဘဲနဲ့နော်အချိန်လေးပါပြီးတော့မပြင်းလုံးမပြော့လုံးအဲ့ဒီလိုရှည်တွန်းတော့ရင်လွှတ်သမားတိုက်နေတယ်အဲ့ဒါလွှတ်တိုက်ပုံလေးအောင်ပြုဟုတ်အဲ့လိုရှည်တွန်းတော့ရင်လွှတ်တိုက်တဲ့ခါကျတော့ရှည်ကိုထိုးလိုက်တဲ့အချိန်တထွာထွက်သွားရင်နောက်ကိုပြန်ဆုပ်ရင်လည်းတထွာပဲပြန်ဆုပ်ရှည်ကိုတစ်ခါပြန်ထိုးရင်လည်းတထွာပဲထိုးသလိုနောက်ကိုပြန်ဆုပ်ရင်လည်းတထွာပဲပြန်ဆုပ်တယ်အဲ့တော့လွှတ်ဆွဲတဲ့အချိန်တူကအထွက်နဲ့အဝင်ကမညီနေဘူးလားပထမလဲတထွာပဲထွက်တယ်တထွာပဲဆုပ်တယ်နောက်တစ်ခါထိုးတော့လဲတထွာပဲထွက်တယ်တထွာပဲဆုပ်တယ်ဆိုတော့နောက်တစ်ခါလွှတ်ထိုးတာနဲ့ပထမလွှတ်ထိုးတဲ့အချိန်လုံးတော့မတူနေပြန်ဘူးလားအပြင်ထွက်တဲ့နှုံးနဲ့နောက်ပြန်ဆုပ်တဲ့နှုံးနဲ့တူသလိုပထမအဝင်ထွက်အရှိတူနောက်ငင်ဆွဲတဲ့အရှိအတူအချိန်နဲ့အနည်းမြန်နဲ့နောက်တစ်ခါဆွဲတဲ့အရှိတူအနည်းမြန်နှုံးနဲ့အဲ့ဒါလဲတူပြန်တယ်လွှတ်ဆွဲနေတဲ့ပုံကိုတရားကိုကြည့်တယ်ကမှန်မှန်ဆွဲနေစွာတော့အဲ့ဆွဲတဲ့ပုံကအဲ့လိုဆွဲနေရင်နဲ့လွှားဆွဲတဲ့အတန်လွှားသွားတဲ့တက်သားနဲ့တိုက်ခတ်နေတဲ့ရှဲရှဲနဲ့အတန်ကိုနားထောင်နေနားထောင်ပြီးမျက်လုံးကလွှားသွားတဲ့တုံးနဲ့ထိကြိုက်နေတဲ့နေရာလေးကိုကြည့်ပြီးတော့အဲ့ဒါမှန်းမှန်လေးရှိတော့နောက်ဝင်ထိုးပါတော့အဲ့ဒီလိုထိုးတဲ့အောင်လွှားဆွဲသမောင်းလို့အာနာပနာကမ္မတန်ကိုရှူချက်တဲ့အခါမှာလေသိပ်ဖြည်းဖြည်းလေးရှူလို့ရှိရင်လေဒလေးပါဖောက်ပြန်တဲ့ဒုက္ခဝေဒနာအားကြီးပြီးတော့မိမိရဲ့တမာရီကနေနေတဲ့အခါကျတော့စိတ်ကြီးဒါလေးပါဖောက်ပြန်တဲ့ဒုက္ခဝေဒနာကိုဥစည်းပြီးတော့ညှို့ကြတာအကြွေတအားကြီးရှူပြန်လို့ရှိရင်လေပင်ပန်းနွမ်းနေပြီးတော့နော်ဇာမဖြစ်ဘူးစိတ်ပင်ပန်းနေတယ်စိတ်ပင်ပန်းနေပြီးတော့အဲ့ဒါကြာကြာမရှူနိုင်ဘူးအဲ့လိုဆိုရင်လေပြင်းပြင်းထန်ထန်ကြီးရှူလုံးအားကြီးလည်းမကောင်းဘူးသိပ်ဖြည်းဖြည်းလေးရှူလုံးအားကြီးတော့လည်းမကောင်းဘူးဒါအခြေခံအခြေခံမှာ
နော်ကမ္မထံကိုစထူထောင်နေတဲ့နေရာမှာအဲ့လိုနဲ့မပြင်းလုံးမပြော့လုံးလွှာသမားကဲ့သို့၄နှစ်နာသေးွားကအပြင်းရှူထုတ်လိုက်တာနဲ့အတွင်းကိုရှူသွင်းလိုက်တာနဲ့ရှူနှုံးရှိုက်နှုံးအရာကလည်းအရှိန်နှုံးတူရအရှိတူလေးချောင်းအရှိတူလည်းညီရမပြင်းလုံးမပြော့လုံးလည်းဖြစ်ရမယ်နော်အဲ့ဒီလိုနဲ့ရှူဆိုင်ရမယ်လွှာသွားသည့်တစ်သုံးကိုထိပြီးတော့နေတာဝင်လွှာဆွဲတဲ့ပုဂ္ဂိုလ်ကကြည်နေတယ်လို့ရှူဆိုင်နေတဲ့ပုဂ္ဂိုလ်သည်လေနဲ့နာသေးကထိတဲ့နေရာလေးကိုအာုံပြုတ်ပြီးတော့ရှူဆိုင်သွားအဲ့တော့ရှူဆိုင်တဲ့အခါမှာမပြင်းလုံးမပြော့လုံးဖြစ်ရမယ်ဝင်တဲ့လေနဲ့ထွက်လိုက်တဲ့နေအရှိတူချင်းအရှိချင်းတူရမယ်ပထမအရှူဆိုင်နဲ့နောက်အရှူဆိုင်နဲ့တူရမယ်အဲ့လိုရှူဆိုင်တဲ့နေရာမှာလွှာသမားသည်သူ့ဘာသူမပြင်းလုံးမပြော့လုံးလေးမှန်မှန်တိုက်သွားတော့ကြာကြာမတိုက်နိုင်ဘူးလားကြာကြာတိုက်နိုင်တယ်အဲ့လိုကြာကြာလဲတိုက်နိုင်တဲ့အလုပ်လဲပြီးတယ်မိမိလဲမပင်မမှုတဲ့အဲ့ဒီလိုရှူနှုံးနဲ့အစကမ္မထံအခြေခံမှာရှူရတယ်အဲ့လိုရှူတဲ့အခါကျတော့စိတ်ကိုထိကျက်စီသို့သိမ်းစည်းနိုင်တဲ့အားတဏှာဤလှုပ်ဆော်ပြီးတော့ပြင်မဲ့မမဲ့ဆိုတဲ့လှုပ်ဆော်မှုကိုမိမိကအားပေးမှုလက်ရောမှုမရှိတော့ဘဲနဲ့စွန့်လွတ်နိုင်တဲ့အားလွှာဆွဲတဲ့လူကြတော့ဒါမှမပါဘူးတော့တရားကျင့်တဲ့လူကပါလာတယ်နော်ဝရမအာနာပါနာကမ္မထာကိုလည်းလွှော့ဆွဲတဲ့ဤလိုရှူဆိုင်နေရသလိုတစ်ဖက်ကလည်းဝေနာကြီးစိတ်ရပါလို့ရှင်တဏကလှုံ့ဆော်တဲ့လှုပ်ပါပြင်မာမပါရှိပါလို့ရှေ့စိတ်ကလှုံ့ဆော်တာကိုနောက်စိတ်ကရှေ့စိတ်လှုံ့ဆော်တဲ့အတိုင်းအောင်မြင်အောင်လိုက်ပြီးတော့ခန္ဓာကိုယ်ကြီးကိုကြွမှမပေးတော့ဘဲနဲ့ကြွမှပေးလို့မှုကိုအကျွင်းမဲ့ဆွန့်လွတ်ခဲ့ရအကျွင်းမဲ့ဆွန့်လွတ်ပြီးတော့မလိုက်ရောတော့ဘဲနဲ့စိတ်ကိုမူလကမ္မထာထိတဲ့နေရာလေးကိုတတိလေးနဲ့အောင်ပြုပြီးတော့မူလရှူထားတဲ့အချိန်နှုန်းတိုင်းပဲရှူရတယ်။အဲလိုရှူရင်းနဲ့ဝေဒနာဟာနည်းနည်းပြင်းထန်လာတယ်။အခါကျတော့မိမိငကိုရှူတဲ့လေဟာနည်းနည်းနှုတ်နေသေးရင်တမာတိထူထောင်တဲ့နေရာမှာစိတ်ကိုတည်ရတဲ့နေရာမှာစိတ်ကအောက်ပိုင်းဒုက္ခဝေဒနာကိုပဲအတင်းညှို့ညွတ်ဆင်းမှုများနေသေးရင်အဲ့ဒါမူလရှူနှုန်းကိုနည်းနည်းလေးရှူရင်းနဲ့ပဲအချိန်နည်းနည်းလေးမြင့်တင်လိုက်တယ်။ထိကျက်ကလေးသာပေါ့ထိကျက်ကလေးပုံပြီးထင်ရှားလာအောင်အဲလိုရှူရင်းနဲ့လေးနဲ့နာတော့ထိတဲ့နေရာကိုတတိထားရင်းနဲ့မူလအရှူနှုံးကိုနည်းနည်းလေးမြင့်ရှူရင်းနည်းနည်းလေးမြင့်ရှူတဲ့နေရာမှာကြောက်လန့်ပြီးတော့နေလားငါလားဟာလားစီးမရှိဝါမရှိစနစ်မရှိမလို့ဗယံပါရာအဲလိုပြုတ်စပြင်းအောင်ရှူမပြေးအောင်ဘလောက်ကြီးပြင်းပြင်းထန်ထန်ရှူရှူတတိဝရိယတမာရိတတိဝရိယတော့မရှိခဲ့လို့ရှင်စိတ်ကထိကျက်နေရမှာမရောက်ဘူးအောက်ကဝေနာရှိရရောက်တယ်စိတ်ကဝေနာကြီးသိပြီးတော့အပြင်ကအဖက်အထက်ဘက်ကအတင်းကြီးရှူနေလဲအလကားပဲအဲ့တော့ရှူနှုံးတာပြင်းနေလဲပင်မန်းနေအဲ့ဒါလည်းမရောက်ရှူလုံးကနည်းနည်းလေးတင်ရှူလာပင်နဲ့မိမိမှာပင်မန်းခြင်းမရှိအောင်ပင်မန်းမင်းမရှိဘဲနဲ့မူလစီကံချက်ဖြစ်တဲ့အရှိအတူအနည်းမြန်အပေါ်အပြင်အဲ့ဒါဟာညီညွတ်ဖို့ပရဏကြအဲ့ဒီအရှိတူအနည်းမြန်ကိုသုံးသပ်နေမှုမလုပ်လို့ရှင်စိတ်ကအားနေအားတော့အောက်ပိုင်းဝေဒနာကိုကောက်ဆင်းသွားအတော့ကအရှိတူကိုသုံးသပ်နေမယ်ဆိုရှင်မအားဘူးထိကျက်ကိုလည်းသတိထားရတယ်ရှူဆိုင်မှုကိုလည်းဝါယမဆိုက်ရတယ်အရှိတူအနည်းအမြန်အပေါ်အပြင်အားတော့ကိုလည်းကကစုပမာနီလိုပထမရှူဆိုင်နေနောက်ရှူဆိုင်နေလည်းညီမညီလည်းသုံးသပ်နေရတယ်စစ်စစ်နေရတယ်ရှူထုတ်လိုက်တာနဲ့ရှိုက်ထုတ်လိုက်တာနဲ့အရှိန်နှုံးအရှိတူနှုံးအပြင်းပြော့လည်းညီအောင်လည်းညံကကြက်မကောက်ခဲနေရအဲ့ဒီလိုလုပ်နေတဲ့အခါကျတော့စိတ်ကအားသေးလားမအားတော့အောက်ကိုမဆင်းတော့အဲ့တော့စိတ်ကိုတတိယဝရိယရဲ့နော်တရားရဲ့တရားဝရိယတတိယဒီသုံးချက်ကစိတ်ကိုထိချက်ကမ္မထံစိတ်ရဲ့စူစီတဲ့နေရာမှာခိုင်ခိုင်မာမာကတ်ထားမယ်ဆိုရင်နန်းသည်စိတ်သည်အောက်ပိုင်းကိုညှို့သေးလားစိတ်နဲ့အောက်ကဒုက္ခနဲ့သွားမညှို့ရင်မဆက်ဆံတော့ဘူးမဆက်ဆံလို့ရှိရင်ခန္ဓာရဲ့ကောင်းမှုဆုံးမှုရတာရရအောင်လားမရရင်ခံစားအောင်လားမခံစားတော့ဘူးဒုက္ခယတကိုခံစားရင်ဝမ်းမြောက်ပြီးလောဘကလိမ့်မယ်ဒုက္ခယတကိုခံစားမယ်ဆိုရင်ဆုံနေပြီးဒေါသဖြစ်လိမ့်မယ်လောဘဒေါသစိတ်တည်းစိတ်နဲ့မကပ်ဘူးလားကပ်တော့ထကြွတောင်းကျန်စင်းရဲတယ်အဲ့ဒါကြောင့်မလို့ဝမ်းမြောက်မှုကိုလည်းမတတ်မဲ့ဖြစ်နေဝမ်းနေမှုကိုလည်းမပတ်သက်ဖြစ်နေအားလုံးကိုဆွန့်လွတ်လိုက်တယ်ဆိုရင်အဲ၄နေ့နာသူကထိတဲ့နေရာသူဥပိ္ခာဧကမာရီရောက်သွားတယ်ခန္ဓာကိုယ်တလေးဝဖောက်ပြန်ရမှလှုပ်ချင်ပြင်းနေဆိုတာလောဘနော်လှုပ်ချင်ပြင်းမလှုပ်ရတော့ခက်တံကြမ်းတမ်းမှုနဲ့နေရတဲ့ဆင်းရဲတာကဒေါသဆိုတော့
Loba ye dosa ye, sedih sih mana mak mak aku la, mak mak aku la. Kali. Ada nak ku sunu bi, lini nanti gua tiada ni alima, tadi ni mien ni lo. Loba dosa sih dia. Siapa? Loba dosa masih bi ni kanzan ni dia awi. Ado ka, mado ka ya, udah naya tu le. Ubi ka, udah naru pori. Yogi tu macam apa? Ubi ka, udah na. Ubi ka, damari tu, mayau ye. Aibu ko, wiba tu na, lomba silu mayau. Mimi dia siu me, dia siu me sebiji. Ubi ka tu, yau bilalu. Madi di bene dia siu, segawa siu, dia mayau. Anak ni macam, anak ni nama ni lucing. Junu makum bibi. Anak saya tu kan, nada siu dah lomba, bawa madi. Ada tengah dia mau. Sendu yoma, adzan tu jangwe jangwe, adzan no aniza tu ka adzan no tu, jang yang dia koin, ada jamu lu, aku daliba fobian tu ka awi nama, mabine sura, bine loba pi mudah awal lah. Si loba ni ya. Aku sendi biro, jemu bine ni, sendi dia doa, sura aku tu kau mula, ada loba doa pi ni, loba doa di, no, sini makani ya awu de, abiza doa mana dale kore, loba aku abiza lu kore. Sinyal ni dah, dan orang buka kau le, doa mana dah di doa kau ini na, lojim ini loba, no daya dah memudi, abis dah doa kau ini na, hari mana sega maka kau ni, nadi wah tidur itu agak dekat jor, ubi kau mah bawa mesti bila, ada terdengar apa, no, ajanza doa kau ini nama, no, ubi kau tu mari apa, kena segala tiwa, ayo solusin, nadi wah tidur agak lima tadi kau dekat jor, sinyal doa sih di lah. Halo mula, hari itu dah dah lama mula. Tapi degil lu bila, tadi ni dah ni faham yang mula mula. Oh, aduh, tadi ngah lu, wakah mana lu, temu si dah lu, sudah tahu mula mula. Tadi ngah, mimi tadi beri apa? Kamatan sudah saya suzi ni ama. Tadi ngah apa? Suzi ni dong, akai dia ni dah, dah dah lu deh, mas suzi ni. Doa yang boleh. Tu tu le, dedinga lama masuzi nai nu jawab mula. Ada jamu dedinga jenis. Aku anak anak kemudian dedinga jenis. Ada miasa piala le. Belu be susu, be mune susu. Pertama lo, cikgu kau de u malu le. Cikgu tu abi kau le usin, dong suvi adang je jemie. Ai dong suvi adang le, jangan thale dia kama. Ai adang a. Tapi ini, tapi ini, tapi ini, tapi ini, bapa, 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 Laida siapa ludi lah? Ada yang tu sih, yang tu, ada kawaya mereka kaya mereka ludi sih. Aku seni, tadi beri ada oktober, kaya mana oktober abis lor. Lepas tu dah dedi dua makar lor. No, ada yang biji dia mula lor. Aje lor, kudu zor, zanzor tu jawab dia kama. Shuin shuin ni belum bila ni. Tapi bi tapi bi ni ni nak tu kongli, la tu biasa jawab. Ni tu hak ni, ni ni mana tu biasa jawab lu. Aje lu pih dua dia kama, shua jawab. Asyua wara kacau, sulam asyua rau, sulam asyua ini mau, sulam ini arau ini. Awak dalih bawa doka, orang ayu tibian oleh. Kekai tujuan mu ini ni, cimian ti ni bimeng, senyap mu masih oh. Ada pertama jangan sibir, nauda tepi bete ini, nauda piang mau bawa lah. Asyua saya bawa, show bawa. Ini lu lirin nadi bawa tiada ni awak lebang, asa yude, so alima nyingjawan. Kua nyingala, zainga biso lu nyingala. Ada apa dah bayar? Kaya tengkaran, ada tapi bi nyingwa kaya tengkaran sura susah itu. Tapi bi jangan amat tapi bi nyingwa. Tetapi nyinglu, tiapa bi matanya ada bu, sampai matanya ada bu, nyingyang luar eh. Tetapi tada suara itu, suara tapi bi lihat, wena leh dek awak makan ini awu, ah suara mana leh dek ni lebih ku. Aku uzinu tanai ibu cina itu. Siaga leh menyingkai bu, siaga leh jauh mabing mana. Tiada tiada temari apa ni, dan aku melalui apa ni, tiga kelima, susah seni dekaja, sulit dekaja lor. Tapi bi tapi bi ni ni suka ia bila cungu lau la. Cungu. Tuh bawa tu ingatnya ni cungu la, cungu la cungu la, seni doa ni le cungu ni, lo ni seka mesin lor. Ada dalih apa ni doa, wina si dia, ti bi ni seni bu badi la.
မီးမီးတောက်ရမယ်စားမီးချုပ်မသွားဘူးလားမီးချုပ်သွားပါဗျာဒါပေမဲ့ကြိုက်တာခဲတာတော့သိတယ်လွန်ဝင်ပြီပဲဆိုတော့အာဟုသို့သင်္ခါရတရားတွေပေါ်သေးလားမပေါ်တော့ပါဘူးဗျာအဲ့ဒါသင်္ခါရတရားတွေချုပ်တယ်အဲ့ဒီသင်္ခါရတရားတွေကမှတ်ထားပါယောဂီတို့အပေလေးပါးကိုကြားစီတဲ့အကြောင်းအဲ့ဒါအမှန်ဒါတွေကအများကြီးစိတ်ခွဲပြတယ်ဒီဒုက္ခဝိနာဖာရီဥသောမပေဘဲနဲ့တရားကျင့်လို့မရသလိုဖားပေါ်လာရင်ဒါလေးပါမွေကြိုက်လာလို့ရှိရင်ဝိနာအပေလေးပါးကြတဲ့အကြောင်းနဲ့လည်းရတယ်အဲဒီမှာပဋ္ဌာန်းနဲ့ဆက်ဆက်ပစ္စည်းတွေဆက်အများကြီးအလုံးဥစဉ်စုတာ18ချက်ရှိတယ်နော်ဒီဓာတ်ခဝိနာနေပြီးတော့ပရိစ္ဆေသမုပ္ပါဒုက္ခဝိနာနေလှုပ်ချင်နေဆိုတော့လောဘတဏ္ဏမဟုတ်ဘူးလားဝေဒနာကနေတဏ္ဏကူးမသွားဘူးလားပရိစ္ဆေသမုပ္ပါဖျက်ပရိစ္ဆေသမုပ္ပါဖျက်သွားဖျက်ရှင်ကရှောက်ဖျက်လို့မရဘူးဟုတ်ဘွားတွေဒီဘွားတွေရှောက်မပြောနဲ့ဒီပစ္စုပန်ဘွားခံနေရတယ်ဘွားဟာလားအတိတ်ဘွားတွေအနာဂတ်ဘွားတွေမရောက်သေးဘူးပစ္စုပန်ဒါလေးဘွားဖောက်ပြန်တဲ့ဒုက္ခဝိညာဉ်နဲ့မိမိစိတ်နဲ့တွေ့ထိတဲ့အခါမှာမခံကြီးနဲ့ဒေါသမိတောင်းနေမှုရဲ့ပြည့်ပြည့်မှုလောဘခန္ဓာတွေရမနေဘူးလားရပါတယ်ဗျာအဲ့ဒီခန္ဓာပစ္စုပန်ဘွားအဲ့ဒီပရိစ္ဆေသမုပ္ပါအဲ့ဒီမှာဖြစ်အောင်ပါဟုတ်ပြီလားအဲ့တော့ဒုက္ခဝိညာဉ်မှာခံစားတဲ့မခံနာလို့ခံအောင်ပြည့်ပြည့်နဲ့လောဘသည်တဏအဲ့ဒီဝေဒနာနဲ့တဏကူးသွားတယ်ခုနပုံပေါ်ရကြတော့ဝေနာတော့ရှိတယ်တဏှာကူးသေးလားမကူးတော့ပါဘူးအဲအဲ့ဒါကိုလိုက်အဲ့ဒီတဏှာဖြစ်နေစိတ်ကိုလိုက်တတ်တာမဟုတ်ဘူးမဲ့စိတ်စရိတ်ဇံစရိတ်စေတသိက်တွေနဲ့စိတ်နဲ့ပေါင်းတော့စိတ်နဲ့လောဘတို့ဒိဋ္ဌိတို့ကတ်လို့မရလို့လောဘဒေါသနဲ့ရှင်နေစိတ်ကြီးဖြစ်မလာတော့ဘယ်နဲ့ပြည့်သွားတာအဖြစ်ပြည့်ဆုံးလားဟုတ်ပြီလားအဲ့တော့တရားရှုရတာဦးစင်းကသဘောလည်းရှင်းပြရသေးတယ်ခွန်ကြီးခိုင်းတာရှုရှုဘာရှုလို့ရှုမှမသိလို့အဲ့ဒါကြောင့်ရှုတဲ့စနစ်ကလည်းကက်ကစုပမာနီးရလည်းမှန်တယ်ဟာလားနောက်တစ်ခါဇိုင်းက၅ပါးလည်းမှန်မယ်အဲ့တော့ပြိဿသမုဟာပြက်ပုံလဲမှန်ရမယ်သစ္စာလေးပါမြင်ပုံလဲမှန်ရမယ်သစ္စာလေးပါမြင်ပုံမှတ်မိသေးလားမသိတော့ဘူးအိမ်ပြန်မှုပဲတွက်နေမှာပေါ့ဟမ်မှားတာလေဒါလေးပါဖောက်ပြန်တာဒုက္ခသဘောပေါ်လားဒုက္ခသဘောပေါ်လားဒုက္ခသဘောပါဗျာမမှန်ဘူးလားမှန်ပါလေဗျာအဲ့ဒုက္ခခန္ဓာကြီးကဘာလို့တားလဲတင်းလေတောင်းလေထုံးလေပြည့်စည်ဖြစ်စည်နေတဲ့သဘောမဆောင်ရွက်ဘူးလားဆောင်ရွက်ပါအဲ့ဒါဒုက္ခသစ္စာကြီးကိစ္စနေမှတ်ထားကြအောင်ခေါင်းထဲလေးထည့်ကြအောင်သစ္စာလေးပါသိဖို့လိုတယ်အဲ့လိုဒါလေးပါဖောက်ပြန်လာလို့ရှိရင်လှုပ်ပဲပြည့်ပဲဆိုတော့လောဘမပေါ်လာဘူးလားပေါ်လာပါဘူးအဲ့ဒါလောဘအမှန်ရှိတာကသမုဒိယတဏ္ဍခိုးလို့လှုပ်ရကောင်းမလားဒီလိုလှုပ်ရကောင်းမလားနဲ့အဲ့လိုလှုပ်နေတာကကိတဏ္ဍအလုံးလုံးမနေဘူးလားအာတဏ္ဍဤကိစ္စညာသမုဒိယတိစ္ဆာဤကိစ္စမက္ခဆိုတာတတိဝရိယတို့သည်မက္ခေ၈ပါးနော်လှုပ်ဖို့သွားပြီးတဲ့တတိကိုမလှုပ်တော့ဘဲနာသီဝကလိုက်တာမိစ္ဆာတတိကိုတမ္ပါတတိကပဲတယ်မိစ္ဆာဝိုင်းမဝိုင်းမစိုက်ပြီးလှုပ်ပြင်းနေမဲ့စားလေးနဲ့နာသီဝဝိုင်းမစိုက်တဲ့အော်ရင်မက်ကအစာထုတ်လိုက်တာဆိုင်ရဆိုင်ရအောက်သူတရားတွေကိုမက်ကရှိပါမပယ်တော့ဘူးလားပယ်တော့ပါအဲ့ဒါမက်ကိစ္စဆောင်ရတာမင်းငါရှိတာကမက်ကသစ္စာဆိုင်ရဆိုင်ရဆောင်ရနေတာကမက်ကသစ္စာဤကိစ္စအဲ့ဒီသဘောကိုသိတာမက်ကသစ္စာဤကိစ္စညံနိရောဓသစ္စာဆိုရဲချုပ်တယ်ဆိုတာနိဗ္ဗာန်ရှိတယ်နိဗ္ဗာန်တဏှာမရှိဘူးတဲ့တဏှာမရှိတဲ့နိဗ္ဗာန်ကိုလူချင်းတဲ့ပုဂ္ဂိုလ်ဒီအင်းရလာတဲ့တဏှာနဲ့မလာဘူးလားပါရပါစိတ်မှာတဏှာမပါလာဘူးလားပါလာပါပါလာတဲ့တဏှာကိုဘာလုပ်ရမလဲစွန်ဘာလို့ရမလဲဆောပါပါဗျာနိဗ္ဗာန်တဏှာမရှိဘူးဆိုတော့တဏှာမရှိတဲ့နေရာကိုစိတ်ကညှို့ချင်းတဏှာစိတ်ကြီးနဲ့ကျွတ်လို့ရပါမလားမရပါဘူးအဲ့တော့ဘာလို့ရမလဲဆောပါပါဗျာလှုပ်ချင်တယ်ပြင်းချင်တယ်ဆိုတာလောလေတဏှာလိုက်ရောလှုပ်ရမယ်ဆိုရင်လိုက်ရောတာမလိုက်ရောတော့ဘူးဆိုရင်တဏှာကိုစွန့်တာမဟုတ်ဘူးလားအဲ့လိုဆောင်ရွက်တဲ့ကိစ္စကနိရောဓသစ္စာကြီးကိစ္စအဲ့လိုစွန့်လိုက်တဲ့ကစိတ်မှာဆင်းရဲမှုရှိသေးလားမရှိပါဘူးဆင်းရဲမှုချုပ်မသွားဘူးလားချုပ်ပါဘူးအဲ့ဒါနိရောဓသစ္စာနိရောဓသစ္စာရဲ့တဏအလိုကိုမလိုက်ရောရမယ်နဲ့လိုက်ရောပြီးပြင်မရွှေ့ရမယ်ဆိုပြင်မရွှေ့လို့မှုတွေကိုစွန့်လွှတ်လိုက်တဲ့ကိစ္စအဲ့ဒါကိစ္စလေးကသစ္စာလေးပါတပြိုင်တည်းပေါ်မလာဘူးလားပေါ်လာပါအဲ့လိုတပြိုင်တည်းပေါ်တာနဲ့ခုနယောဂီတွေကချမ်းချမ်းသာတယ်ဗျာအေးတယ်ဗျာဆိုအတန်ပေါ်မလာဘူးလားပေါ်လာပါဘူးအဲ့ဒါသစ္စာလေးပါရောနိဗ္ဗာန်ဆိုတဲ့និရောဓသစ္စာនិရောဓဆိုတာဆင်းရဲမှုကြီးချုပ်သွားတာတဏချုပ်သွားတာကိုပြောတာသက်သက်ကြီးမဟုတ်ဘူးပထမဒေါဘဒေါသတွေစိတ်မှာကပ်မနေဘူးလားကပ်တော့ဆင်းရဲမှုရောပါမလာဘူးလားပေါ်လာပါဘူးအေးအဲ့ဒါအမှန်ပဲမဲ့စိတ်သိတဲ့ပယ်သားလိုက်တဲ့အခါကျတော့လောဘတဏှာနဲ့တကွာအာဟုသို့စိတ်သိစိတ်မကတ်သေးလားမကတ်တော့ပါဘူးဗျာချုပ်မသွားဘူးလားချုပ်သွားပါဘူးအဲ့ဒါនិရောဓတပြိုင်တည်းမှာစည်ရင်မှုပါချုပ်မသွားဘူးလားစည်ရင်ပါအဲ့ဒါလဲនិရောဓစည်ရင်မှုတွေစည်ရင်အောင်လုပ်နေတဲ့စိတ်သိတွေစိတ်နဲ့ဟာလားစည်ရတဲ့စိတ်သိတွေနဲ့ဆက်ဆက်တတ်တဲ့တဏှာတွေတပြိုင်တည်းချုပ်သွားတာမမှန်ဘူးလားမှန်ပါတယ်ဗျာအဲ့ဒါនិရောဓသစ္စာပဲအဲ့ဒါသစ္စာလေးပါပေါ်မသွားဘူးလားပေါ်ပါဘူးအေးအဲ့ဒါကိုမှတ်တာယောဂီတို့သိရင်ပါသွားကြည့်နေပါဘာလို့သစ္စာလေးပါပြောင်းလို့သွားတာသစ္စာလေးပါတပြိုင်နဲ့တီးခဲ့တယ်သစ္စာလေးပါကိစ္စလေးရတပြိုင်နဲ့အောင်ရင်းကရှင်းခဲ့တဲ့အတွက်ကြောင့်တရင်ကားအဖြစ်နိဗ္ဗာန်ကိုအောင်ပြုခံခဲ့တယ်နိဗ္ဗာန်ကိုအောင်ပြုတယ်ဆိုတာဒုက္ခတော့ရှိပြီဒေါမနတရှိသေးလားမရှိပါဘူးအဲ့မရှိတဲ့သဘောလေးမှာအဲ့ဒါရရှိတာဖို့
အခါတည်းစည်းရရမယ်ဆိုစည်းရမှုမရှိဘဲနဲ့အေးတယ်ဗျချမ်းသာတယ်ဆိုအဲ့ဒါဘိုးဖလားအကျိုးနော်အဲ့ဒါကဘိုးဆိုတာကိုယ်စိတ်ဆိုတာအကျိုးတရားကိုခေါ်တာအာနာပါနကမ္မထာအဖြစ်ဗောဓိပက္ခယတရား၃ခန်းပါနဲ့တဏှာကိုပယ်လိုက်တာကအကျောင်းမက္ကသစ္စာအကျိုးဖလားတမဘဘိုးချမ်းသာတာမရဘူးလားရပါတယ်ဗျာအမဲ့ဘိုးစည်းရမှုနဲ့ဒုက္ခတွေချုပ်သွားတာနိဗ္ဗာန်ချမ်းသာတယ်လေခံစားတာဘိုးဆရဘာမိနစ်တကွာတဏှာချုပ်သွားတာကဒီလိုသစ္စာနိဗ္ဗာန်တဏှာကိုပိုင်းခြားပယ်တာကမဲ့မက်ဖို့နိဗ္ဗာန်ပေါ်မလာဘူးလားပေါ်လာပါတယ်ဗျာအဲဒီမက်ဖို့နိဗ္ဗာန်ရခြင်းရှေ့ရပါလို့ကလေသင်္ခါရုပိခာတဲ့သင်္ခါရတွေကိုဥပိ္ခာပြုခဲ့ဒုက္ခဝိနာနဲ့ပြုတယ်လို့လည်းဒုက္ခဝိနာမှာမလိုက်ရောတော့ဘူးဒုက္ခဝိနာနဲ့ပြုတယ်လို့လည်းဒုက္ခဝိနာမှာမကန့်ညီတော့ဘဲနဲ့ကာယောမှုလိုက်ရောမှုတွေကိုအရာကိုစွန့်လို့တာအရာသင်္ခါရအရာကိုဥပိ္ခာပြုခဲ့သင်္ခါရုပိ္ခာညာဒါလေးပါဖောက်ပြန်လှုပ်မဲ့ပြင်မဲ့စားမလှုပ်မဲ့လှုပ်တဲ့ပြင်တယ်ဆိုတဲ့သင်္ခါရလာရောလှုပ်ရအောင်မယ်ဆိုမလှုပ်တော့ဘဲနဲ့လှုပ်လို့မှုတွေအကုန်မစွန့်ကြရဘူးလားစွန့်ကြရပါဘူးအဲ့ဒါသင်္ခါရုပ္ပကေညာဂေါတဘူမဲ့ဖို့ဆိုပြီးတော့အဲ့လိုတရင်ကနိဗ္ဗာန်ဝိပဿနာယာနိကလမ်းကြောင်းအဲ့လိုတက်တယ်နားလေလားမလဲလားတော့မသိဘူးဟင်ငောင်းမိကြအောင်ဒီမှာပါသည်လေအချိန်တန်ဘလို့လှုပ်ရမလဲဘလို့ပြင်ရမလဲဘယ်ဆရာလေးဘယ်ရောက်နေလဲပေါ့ဒီလောက်ဆိုနာရက်ပြည့်လောက်ပြီဘယ်လိုဟောခွက်ဆိုရင်သူကဗဏ္ဏာကြီးမှတ်ဘယ်နေရာရောက်ရင်အဲ့ဒါဗဏ္ဏာကြီးပြည့်ပြီသူတို့သိတယ်ဒါကတော့အကင်းပါခဲအဲ့တော့ဒီနေ့ချိန်ဒီကျင့်စဉ်တရားတဲ့ပုံမှာမရှင်းလင်းဘူးဒီကျင့်စဉ်နေရာအဖြစ်ဘုရားဒေသနဲ့မကိုက်ညီဘူးခန္ဓာမှာလည်းအကျိုးမရှိဘူးလို့ထောက်ပြနိုင်တဲ့ပုဂ္ဂိုလ်ရှိမရထပါမရှင်းနဲ့အာမနာနဲ့ပြောင်းတာပြောဥစဉ်ရလဲရှက်တာတွေအာနာတွေဥစဉ်ဝါဒမရှိဘူးအာနိုင်ကိုနာတယ်အာနာတယ်ဆိုတော့ကိုယ့်ရဲ့ဆုံးဆုံးကြီးမယ်ကဲလျှောက်ပါအရှင်မြတ်ပြတာကြီးယနေ့ဒီကျင့်လာခဲ့တာကောင်းကျိုးမရှိဆိုးကျိုးပဲရှိတယ်ဖရာဟောဒေသနာနဲ့ဘယ်ဒေသနာဒေသနာကြမလျော်ညီဘူးတပြို့လဲခန္ဓာမှာကျင့်တာအကျိုးမရှိဘူးအဲ့လိုအထောက်အထားအကူကပြနိုင်တဲ့ပုံပုံရှိရင်မတ်တရပါအာမနာပါနဲ့ဟုတ်မတ်တာဘယ်ဆရာမှအာမနာနဲ့အာနိုင်ရင်ဘာဖြစ်လဲဆုံးရှုံးနေအာနိုင်မဆုံးရှုံးလားလူတစ်ယောက်ဒုတစ်ချောင်းသူနဲ့ကိုယ်နဲ့တွန်းတယ်ကိုကအာနာလို့ပြောတော့သူကကိုယ့်ကြီးပြန်မတွန်းခံဘူးလားเออ อ้านายกูที่ด่าไปมาครับอ้านาเลยสว่านิ่นน่ะมุซงๆเตียไปอืมตัวเนี้ยแล้วไม่ปิดมาเนี่ยกูแล้วอามนาเนี่ยอุซินไอ้กว่าราไปจินตรงกูแกอุซินก็เลยอามนาเนี่ยชอบเสียชิงท่าชอบงี่มีจอกพี่กกไม่ลงนี่เนี่ยอาชิงเนี่ยดีรู้ชื่อดิโหรู้ชื่อดิเปียวอุซินก็เลยเปียวด่าเป็นเนี่ยมาเนี่ยไม่ยุ้ยมะหมามาเลยเปียวด่าก้าวเลยเลยโนเปียวด่าอะล่ะเล่มไข่นี่เว้ยตัวก็เต้เสียเว้ยกูก็ก้าวเลยถึงเปียวด่าแกชอบไหนบ่กูสิล่ะတင်ပြနိုင်တဲ့ပုံကိုရှိလားမရှိဘူးမရှိလို့ရှိရင်နမောတသနဲ့ဘုရားကတော့